channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါပရိသတ်ကြီးဘုန်းကြီးဒီနေ့မှာကုသိုလ်ဖြစ်ဖို့လွယ်ပါစေဆိုတဲ့ကောင်းစက်လေးနဲ့ဟောပါမယ်အားလုံးသောတတဝါတွေဟာကိုပြုထားတဲ့ကံတရားတွေကြောင့်အကြောင်းဖြစ်ပြီးတော့ဝိပတ်အကျိုးတွေဖြစ်ကြတယ်အထင်ရှားဆုံးပြောရမယ်ဆိုရင်တော့ပြုံးနေတဲ့သူတယောက်ကိုရေပုံရအားဖြင့်ကိုပြုံးပြရင်သူပြန်ပြုံးပြမယ်ကိုမဲ့ပြရင်သူပြန်မဲ့ပြမယ်ကိုကသူ့ကိုချီးကျူးစကားပြောရင်သူကျေနပ်မယ်ပြုံးမယ်ကိုကသူ့ကိုကဲ့ရဲ့စကားပြောရင်သူမကျေနပ်ဘူးကိုကိုမုန်းမယ်အဲ့ဒီလိုအခြေခံလက်တွေ့ကြကြနေရနေစပြီးတော့စဉ်းစားကြည့်ရင်ကိုပြုတ်လိုက်တဲ့အမူအရာတွေအတိုင်းပဲလောကကြီးရဲ့တုံ့ပြန်မှုတွေကိုပြန်ပြီးတော့ရတာဒီတော့ဒီနေရာမှာဘုန်းကြီးပြောချင်တာကလောကကြီးလို့ပြောလိုက်တာနဲ့တပြိုင်နက်ကိုကောင်းတိုင်းသူပြန်ကောင်းတာမှမဟုတ်တာလို့စောရကတက်ချင်တဲ့သူတွေရှိလာနိုင်တယ်ဒီလိုစောရကတက်မယ်ဆိုရင်တော့ဘုန်းကြီးဘက်ကပြောရမှာကကိုယ့်ကိုပြန်မကောင်းနိုင်ဘူးဆိုတာမျိုးကလူတယောက်တည်းကြုံတာမဟုတ်ဘူးလူအများကြီးလူတိုင်းလူတိုင်းမှာကိုကောင်းပေးတော်လဲကိုယ့်ကိုပြန်မကောင်းတဲ့သူတွေနဲ့ကြုံတဲ့သူကြီးပဲဒီလူတယောက်ကောင်းပေးတာကိုသူ့ကိုတရားရာခိုင်နှုံးတော်လူတွေပြန်ပြီးတော့ကောင်းနေတယ်လို့ဘယ်တော့မှမရှိဘူးဒီတော့ဘယ်လိုနှလုံးသွင်းမလဲကိုကောင်းဖို့သာလဲအဓိကကိုမှာကုသိုလ်စိတ်ဖြစ်နေဖို့သာလဲအဓိကမြတ်စွာဘုရားအဆုံးအမကိုလိုက်နာဖို့ကိုမှာဆန္ဒရှိတဲ့ဆိုရင်လိုက်နာကြင်ကြံဖို့လည်းပဲဆန္ဒရှိတဲ့ဆိုရင်ကုသိုလ်စိတ်ဖြစ်နေဖို့ကိုပဲအာယုံဆိုင်ရမယ်သူကိုယ်ကိုမကောင်းခြင်းသူကိုယ်ပေါ်မသိတတ်ခြင်းသူကိုယ်ကိုကျေးဇူးပြန်မတုံ့ပြန်ခြင်းကိုမေတ္တာထားပေမဲ့ကိုယ်ပေါ်မှာမေတ္တာပြန်မထားခြင်းဒါတွေကိုကြည့်စရာမလိုဘူးမြတ်စွာဘုရားဟောသောအခြေခံပွားသင်တဲ့တရားတွေကိုအမြဲပွားနေဖို့လိုတယ်အဲ့တော့ကိုယ်ကံဖြူရင်ကုသိုလ်ဖြစ်မယ်ကိုပြုတဲ့ကံတွေကအညစ်တွေကိုပြုမင်းအာကုသို့ဖြစ်မယ်။ဘယ်အရာကိုစုမလဲဆိုတာကိုနဲ့ပဲဆိုင်တယ်။ဒီတော့လောကကြီးကမဲနေလေကိုဘာသာကိုဖြူအောင်သာနေ။ကုသို့ဖြစ်ဖို့လွယ်လွယ်ကူကူလေးဖြစ်သွားအောင်လုပ်။မဲနေတဲ့ဂျားထဲမှာပဲအဖြူတွေရအောင်ကြိုးစား။ညစ်နေတဲ့ဂျားထဲမှာပဲစင်ကြယ်တာတွေရအောင်ကြိုးစား။စိတ်ကိုအမြဲတမ်းလေးကျင့်နှုတ်ကိုလည်းအမြဲတမ်းလေးကျင့်ကိုယ်အမှုရာကိုလည်းအမြဲတမ်းလေးကျင့်စိတ်ကိုလေးကျင့်ပါများရင်ဘယ်လိုအရာမျိုးကိုပဲမြင်လိုက်ရမြင်လိုက်ရထိတွေ့လိုက်ရမကောင်းတာတွေနဲ့မြင်ရင်တောင်းမှသူကကုသိုလ်ရအောင်ကြံပန်ပြီးတော့ယူတတ်တယ်အဲ့ဒီမကောင်းတာတွေကိုသီးခံပေးလိုက်ခြင်းခန္တီတရားဖြင့်ကိုယ်သူစိတ်ဖြစ်အောင်စူးစမ်းယူလိုက်တယ်ကိုယ်ဘာမှမကောင်းတဲ့သူကိုမေတ္တာစိတ်အမှန်ဖြန့်သာအေးပါစေလေလို့မေတ္တာပြန်ပေးလိုက်ခြင်းအားဖြင့်ကိုယ်သူစိတ်ဖြစ်အောင်ယူလိုက်တယ်ကိုယ်ဘာမှမနာလိုတဲ့သူကိုဩကိုယ်အတွက်ကြောင့်သူမနာလိုစိတ်နဲ့ပူလောင်နေရတာကိုအဲ့ဒီပူလောင်မဲ့အစာတရားမြင်သွားပါစေမြတ်တာစေကိန်းနိုင်ပါစေလို့သူ့ရဲ့အပူကိုမယူပဲကိုကကုသိုလ်ရအောင်ယူလိုက်တယ်။သူမဲတိုင်းကိုပြန်မမဲဘူး။သူညစ်တိုင်းကိုပြန်မညစ်ဘူး။ဒီလိုဆိုရင်ကိုနေရတဲ့အနေအထားဟာအင်မတန်ကျဉ်းနှက်စရာကောင်းတဲ့အနေအထား။အစိုးရမှာတော့ကုသိုလ်ဖြစ်အောင်နေတတ်တယ်။အညစ်တွေထဲကလည်းဖြူစင်တဲ့ကုသိုလ်ရအောင်ယူတတ်တယ်။
အမဲတွေတဲ့ကနေအဖြူရောင်ကုသိုလ်ကိုရအောင်ယူတတ်တဲ့သူဖြစ်သွားလိမ့်မယ်။မြင်ရင်လည်းကုသိုလ်ဖြစ်အောင်နေတတ်တယ်။ကြားရင်လည်းကုသိုလ်ဖြစ်အောင်နေတတ်တယ်။တွေ့ကြုံထိတွေ့နေတာတွေမှန်သမျှမှလည်းကုသိုလ်ပြန်ဖြစ်သွားအောင်ကြိုးစားပြီးတော့နေသွားတဲ့အတွက်ကုသိုလ်ဖြစ်ဖို့လွယ်တဲ့သူတွေဖြစ်လာမယ်။အဲဒီလိုကုသိုလ်ဖြစ်ဖို့လွယ်တဲ့သူတွေအတွက်မင်္ဂလာတွေအမြဲတမ်းရောက်ရှိလာလိမ့်မယ်။ပစ္စုပန်ဘဝအတွက်လည်းကောင်းမယ်။တမလွန်ဘဝအတွက်လည်းကောင်းမယ်အဲ့တော့ခဏတာအသက်ရှင်နေတဲ့ကာလမှာညစ်ထေးတဲ့စိတ်တွေနဲ့မရှင်သန်ပါနဲ့ဖြူစင်တဲ့ကုသိုလ်စိတ်နဲ့ရှင်သန်နိုင်အောင်ကြိုးစားပြီးအမြဲတမ်းအေးနေပါစေလို့ဘုန်းကြီးဆုတောင်းပေးတယ်ကဘာသူကဘာသာအပေါင်းကုသိုလ်စိတ်များဖြင့်နေ့စဉ်ညစဉ်အေးချမ်းနိုင်ကြပါစေ